Hello, welcome to Science Class. Semaruya tayangan sah dengan ini kan nih, teman jujur lagi bareng. Di sini maro semaruya grade 4 dengan sa, langsung dengan sa tidak akan terseye, nanti terbahin gu, salah lila sama lah. Akan terseye ga, kaba, lani niru jago lila ni deh. Aja ga pertama terbahin garo, kaba isu jago. Tiga deh, ter e pertama bahin maro ga, สมารุเรกบายช่วยดำเนินการติดต่อกับบ้านที่ลูกช่วยเลยนี่เนี่ยเป็นลูกที่เดือดสุดาเรกุลงงานสิ่งนี้นักคุณเนี่ยนี่ล่ะแค่เราอารมณ์มันมีแม่ลูกที่มาเร่กับบ้านที่ก็มีมีคนอยู่บ้างมั้ยมีช่วยเหลือนี่เร่ลูกช่วยเหลืออย่างงานนี้ดีด้วยนี่เนี่ยทะเลสิทธิ์ก่อนนี่เดือดสุดาเรกุลงงานนักคุณเนี่ยนี่ล่ะแค่จ่าเรนอ่ะอากูที่จะเข้ามาเราคลีโรยาสามีน่ะที่อาจจะต้องมาฟังวิเน่เจ้าอย่างนี้เนี่ยแล้วเรื่องงานนี้เรื่องผู้ชายมาก็ สิ่งที่ทำอะไรแต่ส่วนนี้สามีน่ะจิตใจต้องมีชีวิตอ่ะสมารู้ยังลงงานสิ่งนี้กูสั่งใจยาอ่ะสามีน่ะเดี๋ยวจะต้องมาปาร์เร่ลงงานสิ่งนี้มาส่วนนี้ที่สิ่งนั้นยูรู้ว่าเนี่ยคลีรู้ยี่สมารู้ยังจะเข้ากันลีลาลงอ่ะกบาลงปงสันมีชีวิตกูบาลากูที่ช่วยมีต้องเงี้ยจ้าเอ้ยกูน่าจะกบาลงทัดจีจีตลงทัดบีรูปามะเด็กแก่รู้ว่าจ้าก็รอปงมาพิจารณาเรื่องใดมีช่วงท่าเร่ พอลงจีตลงกบาลงปงใจมโนกบาลงก็ยินยอมกบาลงก็ยินยอมเนี่ยปงใจมโนอยู่เป๋พอลงตลงรูปอะไรไอ้คำว่าพอลงเนี่ยมาพอลงก็จะคุยอะไรมาท่าไหมอารมณ์ดีท่าเนี่ยคำว่ามีช่วงท่าเนี่ยพอลงพี่เอารู้พอลงเนี่ยมามีพี่แท้ท่าไหนอะไรเดี๋ยวเรามีที่ใช้พวกมันเลยอุโสโลชีเนี่ยจะมีแท้ท่าลงอยู่บ่เนาะไอ้พอลงเนี่ยจะมีพี่แท้ดีกว่าพี่เราดูยาบาดเอ๋เด้ พี่เราเชื่อสัตว์เงี้ยกูมองทำไมเจ้ามาเรียกเราไงแล้วกันเดี๋ยวพี่รอวิวจะทำอะไรบอลลูนจะตีเลยกูกลายมีรอนหายแล้วแต่ทำเนี่ยเสียจ้ะถ้าเราตัวยาลงงานจะมาปีท่าละบ่เนาะจะแค่เสียมารู้รู้อะไรก็พอลงนั่นลงทำไมเสียมามาเลยบอลลูนไม่ชิวไม่ชิวได้ค่ะเสียมาก็ปาลงอะไรไม่ชิวไม่ชิวรออันนี้จะเข้ากันลงงานที่นั่นมาลูกพยายามกันรู้เว้ยเสียมาตีช่วยท่าเนี่ยเสียมาอย่าเล่นหัวที่กับปาลงนี่นะเสียมาก็ดีลงงานสิ่งนี้กูสั่งได้เลยบ้
ဒီတိုင်းမဲ့ဖွင့်ပြီးတော့ကလတ်လှန်ထားလိုက်ပါတယ်ဓာမီကိုအပေါ်လှန်ထားလိုက်တယ်အကိုရစိတ်ထဲကနေပဲအဲ့ဒီဓာမီကိုဘောလုံးအကြီးပေါ့နော်မီထွန်းထားတဲ့ဘောလုံးအကြီးကြီးလိုပဲဆ्यामा ထားလိုက်ပါတယ်ပြီးတော့ဆ्यामा ရဲ့လိမ္မော်သီးမှာစမောက်တန်လေးထိုးထားတယ်ဆ्यामा ရဲ့ကိုပိုင်ကမ္ဘာလုံးလေးကိုပဲဆ्यामा တုံးပြီးတော့သူ့ရဲ့လုပ်ငန်းကိုဆ्यामा လုံဆောင်ကြည့်လိုက်ပါတယ်အ
တပတ်ပြည့်အောင်ဖြည်းဖြည်းချင်းလမ်းလျှောက်ပြီးတော့ပဲဆရာမလက်ပတ်လိုက်ပါတယ်။အဲဒီလက်ပတ်အဲ့လိုလက်ပတ်ရင်းနဲ့ဘောလုံးအကြီးနဲ့ဘောလုံးအသေးတို့ရဲ့ရွှေ့ရှားမှုတွေကိုမှတ်သားပြီးတော့မိကုန်းတွေကိုဖြည့်ကြည့်ရမှာပါ။ကလေးတို့လည်းလိုက်လုပ်ကြည့်ပေးပါလို့တိုက်တွန်းချင်ပါတယ်။တခုတတိထားပေးရမှာကမမမကကိုယ့်ရဲ့စိတ်ထဲကနေနှက်ယူပေးရမှာကမီးထွန်းထားတဲ့ဘောလုံးအကြီးကြီးကနေမင်းကြီးလို့သဘောထားပေးပါ။ဆရာမတို့လက်ထံမှာကင်ထားတဲ့ကဘာလုံးလေးကဆရာမတို့နေထိုင်နေတဲ့ကဘာလုံးလေးမှာလှည့်တဲ့အခါမှာလည်းနာယီလက်ထံပြောင်းမြန်လက်ဝဲရင်ထက်ရပါမယ်။ကိုယ့်အိမ်မှာနာယီရှိပါတယ်။နာယီကလက်ရရစ်သွားနေတယ်။ဒါပေမဲ့ဆရာမတို့ကအဲ့ဒါနဲ့ပြောင်းမြန်လက်ဝဲရစ်ပုံမှန်လည်းပဲညှားကောင်းလေးတွေပြထားပါတယ်။အဲ့ဒီညှားကောင်းလေးတွေရဲ့လရအတိုင်းဖြည်းဖြည်းချင်းစတင်ပြီးတော့ရှောက်ပေးပါ။အဲ့လိုရှောက်သွားပြီးတဲ့နောက်မှာမိကုန်းတွေကိုဖြည့်ရမှာပါ။အဲ့မှာသူကသတိပေးထားပါတယ်။လက်တွေ့လုပ်ငန်းပြုလုပ်နေချိန်ဘောလုံးအကြီးကနေကိုကိုစားပြုပြီးတော့ဘောလုံးသေးကကဘာကိုကိုစားပြုပါတယ်ဆရာမကနာပြောခဲ့ပါတယ်နော်အဲ့တော့ဆရာမတို့ရဲ့မီးထွန်းထားတဲ့အရာဝတ္ထုလေးကနေလေးပါကိုလက်ထဲမှာပြင်ထားတဲ့ကိုရဲ့ကဘာလုံးလေးကဆရာမတို့နေထိုင်တဲ့ကဘာလုံးလေးပဲအဲ့တော့ကိုတီထွေနိုင်တဲ့ပစ္စည်းတွေကိုရဲ့ကဘာပဲဟုတ်ပြီနော်ဒါဆိုရင်အဲ့လိုပတ်ကြည့်ပြီးရဲ့နောက်မှာဆရာမတို့ကမေးခွန်း၃ခုရှိပါတယ်နမကကြီးဘောလုံးအကြီးမြည်ခဲ့သူရွှေလျားတတိဟိုမှာမှာတင်ထားတဲ့ဘောလုံးအကြီးဆရာမတို့မိထွန်းထားတဲ့ပစ္စည်းကိုညွှန်တာပါအဲ့ဒီဘောလုံးအကြီးကဘယ်လိုရွှေ့ရှားနေလဲနမခကွေဘောလုံးအသေးမိခဲ့လို့ရွှေ့ရှားတယ်ဆရာမတို့လက်ထက်မှာကင်ထားတဲ့ကဘာလုံးကိုကိုစားပြုတဲ့ဘောလုံးအသေးလေးဆရာမတို့ရဲ့ကိုပိုင်ကဘာလုံးလေးကဘယ်လိုရွှေ့ရှားနေလဲအဲ့ဒီတော့ဆရာမတို့လက်ထက်ကဘောလုံးအသေးကိုကိုစားပြုတဲ့ကဘာလုံးလေးနဲ့ခုံမမမိထွန်းထားတဲ့မျိုးကိုစားပြုတဲ့အရာဝတ္ထုနှစ်ခုဖြစ်တဲ့နေနဲ့ကဘာတနည်းပြောရင်ဘောလုံးအကြီးနဲ့ဘောလုံးအသေးအဲ့ဒါတွေဘလို့ရွှေရှားနေတယ်ဆိုတာကိုတဲ့ရှင်းပြပါဆိုပြီးနမကငွေမှာမိထားပါတယ်ရှင်းရှင်းလေးပါဖြစ်စဉ်လေးကခုံမမတင်ထားတဲ့မိနေနေတဲ့အရာဝတ္ထုဖြစ်တဲ့ဘောလုံးအကြီးလို့ကိုစားပြုတဲ့ပစ္စည်းရဲ့ရွှေရှားမှုကိုကြည့်ပေးပါကိုလက်ထဲမှာကင်ထားတဲ့ဘောလုံးအသေးကိုကိုစားပြုတဲ့ကဘာလုံးကိုကြည့်ပေးပါပြီးရင်အဲ့ဒီပစ္စည်းနှစ်မျိုးနေနဲ့ကဘာကိုကိုစားပြုမဲ့ဘောလုံးအကြီးနဲ့ဘောလုံးအသေးမိကဲသို့ရွှေလျားသည့်ကိုပြန်ရှင်းပြပါတဲ့ကလေးတို့ဖြေနိုင်လိမ့်မယ်လို့ဆရာမကတော့ထင်ပါတယ်ဖြေနိုင်ပြီဆိုရင်ခဏနေရင်ဖြေတိုက်ပေးမှာပါမိကုံးလေးကလွယ်လွယ်လေးနဲ့သုံးခုတည်းပါကဲဖြေတိုက်မဲ့အချိန်ကိုရောက်ရှိလို့လာပါပြီနမကကြီးဘောလုံးအကြီးမိခဲ့သူရွှေရှားတည်းဘောလုံးအကြီးဘလို့ရွှေရှားလဲဆိုတော့ခုံမမှာပဲတင်ထားတာဖြစ်တဲ့အတွက်အဲ့ဒီဘောလုံးကြီးကရွှေရှားနေလားဆိုတော့မရွေးရှားပါဘူးမှန်တာပေါ့ခုမမဒီတိုင်းတင်ထားတာလေနော်အဲ့တော့ဆရာမတို့ရဲ့မိထွန်းထားတဲ့ပစ္စည်းဖြစ်တဲ့ဘောလုံးအကြီးဟာမရွေးရှားပါဘူးနမခခွေဘောလုံးအသေးမိခဲ့သူရွှေရှားတတ်ပြီလေဘောလုံးအသေးဆိုတော့ဆရာမတို့လက်ထဲမှာခံထားတဲ့ဘောလုံးအသေးတနည်းပြောရရင်ဒီဘာကိုကိုစားပြုရဲ့ဘောလုံးလေးကဘလို့ရွေးရှားလဲဆိုရင်မိမိဝင်ရိုးပေါ်မှာလဲလျက်ရဘောလုံးအကြီးကိုနာယီလက်တက်ပြောင်းပြန်အနောက်ကနေအရှိကိုလက်ဝဲရစ်အတိုင်းဘဲဥပုံစံလမ်းကြောင်းဖြင့်လက်ပတ်နေပါသည်တဲ့ဆရာမတို့ရဲ့ကဘာကကိုယ့်ရဲ့ဝီယိုဘော်ကနေပြီးတော့နိုင်လက်တံပြောင်းမြန်လက်ဝဲရစ်အတိုင်းခုံမမတင်ထားတဲ့နေလုံးကြီးကိုလက်ပတ်လိုက်တာပါအဲ့ဒီတော့ဘောလုံးအကြီးကတော့မရွေးနေဘူးကိုယ့်လက်ထဲမှာကင်ထားတဲ့ကိုကလမ်းလျှောက်တာဖြစ်တဲ့အတွက်ကိုယ့်လက်ထဲမှာကင်ထားတဲ့ဘောလုံးကြီးကလည်းမဖြစ်သွားဘောလုံးလေးကလည်းမဖြစ်သွားလဲဆိုတော့လက်ပတ်သွားတယ်အဲ့တော့ပြောချင်တာကဘောလုံးအသေးလို့ရည်ညွှန်းတဲ့ကဘာဟာမိမိဝင်ရိုးပေါ်မှာလဲလဲရက်ဘောလုံးအကြီးကြီးကိုနိုင်လက်တံပြောင်းပြန်အနောက်မှအရှိတို့လက်ဝဲရည်အတိုင်းဘဲဥပုံစံလမ်းကြောင်းနဲ့လက်ပတ်လိုက်ပါတော့တယ်တဲ့ဟုတ်ပြီနော်နောက်ဆုံးအဖြေလေးကတော့နေနေကဘာကြီးကဲသို့ရွှေလျားသမီးဆိုတာကဘာကမိမိဝင်ရိုးပေါ်မှာလဲလဲရက်နေကိုနိုင်လက်တံပြောင်းပြန်အနောက်မှအရှိတို့လဝဲရစ်အတိုင်းဘဲဥပုံစံလမ်းကြောင်းဖြင့်လဲပတ်ပါတယ်တဲ့။ကဘာကနေကိုလဲပတ်တယ်။နေကသူ့ဘာသာသူဒီတိုင်းလေးပဲနေနေတာလဲပတ်ခြင်းမရှိပါဘူး။ဆရာမတို့ကဘာကမိမိဝင်ရိုးပေါ်မှာလဲနေပြီးတော့နေကိုနိုင်လက်တံပြောင်းမြန်လဝဲရစ်ပုံစံဘဲဥပုံစံလမ်းကြောင်းအတိုင်းလဲပတ်နေခြင်းဖြစ်ပါတယ်တဲ့။အဲ့ဒီလိုမျိုးနဲ့ဆရာမတို့ရဲ့နေနဲ့ကဘာကလဲပတ်နေတာတယ်တကယ်တော့နေကလဲပတ်နိုင်ခြင်းမရှိဘဲနဲ့ဘသူကပဲလဲပတ်နေရတာလဲဆိုတော့ကဘာကကိုယ်ဝင်ရိုးပေါ်မှာလဲပတ်ရင်းနဲ့နေကိုလဲပတ်သွားတာပါအဲ့တော့လုပ်ငန်းစဉ်ရဲ့အစမှာသူမေးခဲ့တဲ့မေးခွန်းရှိပါတယ်သူပါမေးခဲ့လဲဆိုတော့နေနှစ်ကဘာမိခဲ့သူရွှေရှားသမီးတဲ့
ဘသူကပဲရွေးရှားပြီးတော့ဘသူကမရွေးရှားဘူးလဲဆိုတာကိုယ်ကိုယ်ပြပြသိသိလို့ထင်ပါတယ်နေနှစ်ကဘာမှာကဘာကကမိမိဝင်ရိုးပေါ်မှာရွေးရှားနေတယ်နေကတော့ရွေးရှားခြင်းမရှိပါဘူးတဲ့ဒါဆိုရင်အဖြေလေးတွေကိုနားလည်ပြီးလို့ထင်ပါတယ်ကျမတို့ရဲ့လုပ်ငန်းရှင်လေးတွေကဒီလောက်ပါပဲဒီသင်ခန်းစာမှာတော့ကဘာအပြင်နေပါပါလာတယ်သူတို့ဘသူတွေဘလို့နှက်ပတ်နေတယ်ဆိုတာကိုပြောခဲ့ပါတယ်သင်္ကန်းစာလေးကိုလေ့လာပြီးတဲ့နောက်ကလေးတို့ရဲ့ဖတ်ရှုရမယ့်အပိုင်းလေးကိုရရှိလို့လာပါပြီ။ဘုဟုသုတရပွဲဖတ်ရှုရမယ့်အပိုင်းလေးမှာကလေးတို့ရဲ့စာမျက်နှာတိတိလေးမှာပါတဲ့ဖတ်ရှုရန်စာနဲ့ပုံကိုသေသေးချာချာလေးဖတ်ရှုပေးပါ။အဲ့ဒါကိုဖတ်ရှုလိုက်မယ်ဆိုရင်ကဘာမှာရှိနေတဲ့ဝင်ရိုးတွေအကြောင်းဒါကြောင့်ကဘာမှာနင်းနင်းညားတွေဖြစ်နေတာလေ။ကျမတို့ရဲ့လုပ်ငန်းစဉ်တင်းတဲ့နှစ်မှာတော့လေ့လာခဲ့တဲ့အတိုင်းကဘာဟာသူ့ရဲ့ဝင်ရိုးပေါ်မှာလဲနေတယ်ဒါပေမဲ့အဲ့ဒီမြောက်ကနေတောင်ကိုဆက်ထားတဲ့ဝင်ရိုးစုံကြီးကဝင်ရိုးကအနေငယ်တိမ်းဆောင်နေတယ်လို့ပြောခဲ့တယ်ဘလောက်ဒီဂရီနဲ့အတိအကျတိမ်းဆောင်နေတယ်လဲဆိုတာတွေကိုသိချင်ရင်တော့ခလေးတို့ဖတ်ရှုရမယ်ဆိုတော့စာမျက်နှာတိတိလေးကစာလေးကိုဖတ်ရှုပေးပါဒါဆိုလို့ရှိရင်ဘာနေရာတွေမှာတနေရာနဲ့တနေရာဘာကြောင့်နေနေညာနဲ့အချိန်တွေမတူကြတာလဲဆိုတာတွေကိုပါသိပါမှာပါစောင်းမှာပါတယ်ဖတ်ရှုရမယ့်စာအပြင်စာကြည့်တိုက်တွေကိုရောက်တဲ့အခါစာအုပ်တွေကိုရှာဖွေနိုင်တဲ့အခါဖတ်ဖို့ညွှန်ထားတဲ့စာအုပ်တွေလည်းပါပါတယ်။အခွင့်အရေးရတဲ့အခါစာအုပ်တွေရှာဖွေလို့ရပြီဆိုရင်အဲ့ဒီစာအုပ်လေးတွေကိုရှာဖွေဖတ်ရှုခြင်းအပြင်ကလေးတို့ရဲ့သိပ္ပံဘဝတူတာတွေကပုံပြီးတိုးဝါလာမှာပါ။ဒါကြောင့်လုပ်ကြည့်ပြန်အောင်လုပ်ကြည့်ပါလို့ဆင်မကတိုက်တွန်းချင်ပါတယ်။ဒါဆိုရင်ဆင်မတို့ရဲ့သင်ခန်းစာတစ်ပိုင်းဖြစ်တဲ့ပထမတစ်ပိုင်းလေးကတော့ဒီလောက်နဲ့ပြီးသွားပါပြီ။ဒါကြောင့်ဒီတစ်ပိုင်းလုံးထဲမှာကလေးတို့ဘလောက်ထိရရှိသွားပြီလဲဆိုတာကိုသိသွားပြီလဲဆိုတာကိုဆင်မနဲ့ပြန်ပြောကြည့်ကြမယ်နော်လုပ်ငန်းစဉ်၃ခုလုပ်ခဲ့တယ်ပထမလုပ်ငန်းစဉ်တွေကနေပြီးတော့ကလေးတို့ဓာတ်တွေသိခဲ့လဲဒုတိယလုပ်ငန်းစဉ်ကဓာတ်တွေသိခဲ့လဲနောက်ဆုံးလုပ်ငန်းစဉ်ကဓာတ်တွေသိခဲ့လဲကိုစိတ်ထဲကနေကိုပြန်ပြီးတော့တွေးကြည့်ထားပါပြီးလို့ရှိရင်ဆင်မသိခဲ့တဲ့ဓာတ်တွေနဲ့ကလေးတို့သိခဲ့တဲ့ဓာတ်တွေနဲ့တူလားမတူလားပြန်ပြောပါမယ်အခန်း၁၀ရဲ့ပထမပိုင်းဖြစ်တဲ့ကဘာရဲ့ရွှေရှားမှုအကြောင်းကတော့ဒီမှာနေပြီ။အဲ့ဒီတော့လုပ်ငန်းစဉ်တစ်ကိုလုပ်ခဲ့စဉ်အခါတုန်းကကိုသိခဲ့တဲ့အကြောင်းအရာတွေကိုရဲ့တငယ်ချင်းတွေသိချင်တဲ့အကြောင်းအရာတွေလုပ်ငန်းသုံးခုလုပ်ပြီးတဲ့နောက်ဆင်မတို့သိသွားတဲ့အကြောင်းအရာတွေကိုအတူတူတစ်ခေါက်ပြန်ပြီးတော့ပြောကြည့်ရအောင်။ဆင်မပြောသွားတဲ့ဟာတွေကကလေးတို့တကယ်သိသွားပြီးသားဟာတွေဟုတ်မဟုတ်ပြန်တိုက်ပေးပါ။တကယ်လို့မသိကြဘူးဆိုရင်ဆင်မတို့ရဲ့သင်ခန်းစာတွေအားလုံးကိုစာအနေနဲ့တပ်ပြန်ကြည့်ပြီးတော့ပြန်လည်လေ့လာပေးပါနော်။ဒါဆိုရင်ဒီတစ်ခန်းလုံးမှာကလေးတို့ဗာသိခဲ့ရမလဲ။ဗာလေးသိခဲ့ပြီလေ။ပြန်ကြည့်ရအောင်။ဒီတငယ်ချင်းနှစ်ယောက်ကဗာလေးဒီပါပြီလေ။ကဘာလုံးကတဲ့လုံဝင်းတဲ့ပုံစံရှိပါတယ်တဲ့။ရောင်ဝင်ရိုးစုံမှတောင်ဝင်ရိုးစုံထိကဘာလုံးရဲ့အလဲပုံကိုဖြတ်သွားတဲ့ဝင်ရိုးတစ်ခုရှိတယ်။အဲ့ဒီဝင်ရိုးကနည်းနည်းလေးဆောင်းနေတယ်တဲ့။ကဘာလုံးကမိမိဝင်ရိုးပေါ်မှာလက်ပတ်နေတယ်တဲ့။သိခဲ့ရဲ့လား။ကျမတို့လုပ်ငန်းစဉ်တစ်ကိုလေ့လာလုပ်ခဲ့ကဒါတွေကိုသိခဲ့ပြီးပြီ။ကဘာရဲ့မြောက်ကနေတောင်ကိုဆက်ဆွဲထားတဲ့မြင်းဖြတ်ဆွဲထားတဲ့မြင်းကိုဝင်ရိုးစုံလို့ခေါ်တယ်။အဲ့ဒီဝင်ရိုးကနည်းနည်းလေးစောင်းနေတယ်။ကဘာလုံးကသူ့ဝင်ရိုးပေါ်မှာသူလက်ပတ်နေတယ်။အဲ့လိုလက်ပတ်ရင်းကနေပြီးတော့နေနေညတွေတလဲစီဖြစ်ပေါ်နေတာပါ။တငယ်ချင်းကောင်မလေးကတော့သူသိချင်တဲ့နေနေညဘာကြောင့်ဖြစ်ပေါ်နေလဲဆိုတဲ့အဖြေကိုသူရပွားပါပြီတဲ့။ပြီးတော့ကဘာလုံးမှဆိုရင်ရေပိုင်းနဲ့ကုန်းပိုင်းကဘာကုန်းပိုင်းနဲ့ရေပိုင်းလေးနိုင်ငံရဲ့တည်နေရာတွေကိုမြင်တွေ့နိုင်တယ်တဲ့။မြန်မာနိုင်ငံကိုလည်းတွေ့ခဲ့ရတယ်တဲ့ဟောဆီမတွေ့ခဲ့တာနဲ့ဒီတွေ့လာဒီငွေချင်းလေးကလည်းမြန်မာနိုင်ငံနဲ့တခြားနိုင်ငံတွေကိုတွေ့ခဲ့သေးတယ်တဲ့ဆီမတို့တုန်းကလည်းဒါလေးတွေကိုတွေ့ခဲ့တယ်နော်မြန်မာနိုင်ငံလည်းတွေ့ခဲ့တယ်တခြားနိုင်ငံတွေလည်းတွေ့ခဲ့တယ်နောက်တစ်ချက်ကတော့တဲ့နေကမရွေးရှာနိုင်ပါဘူးတဲ့ကဘာကလည်းမိမိကိုယ်တိုင်လှည့်ပတ်ပြီးတော့နေကိုလှည့်ပတ်နေရတာပါတဲ့အဲဟုတ်တာပေါ့နေကရွေးရှာနိုင်တာဆိုတော့အခုနောက်ဆုံးလုပ်ငန်းစဉ်ကိုကြည့်လိုက်မယ်ဆိုရင်ကဘာကအဲနေကမရွေးရှားနိုင်ဘူးဘသူကပဲရွေးရှားနိုင်တာလဲဆိုတော့ကဘာကပဲရွေးရှားနိုင်တာပါတဲ့အဲ့ဒီတော့ကဘာနဲ့နေနှစ်ခုမှနေကမရွေးရှားနိုင်ပါဘူးဘသူကပဲရွေးရှားနိုင်လဲဆိုတော့ကဘာကပဲရွေးရှားနိုင်တယ်ဘလို့ရွေးရှားလဲဆိုတော့မိမိဝီယိုပေါ်မှာလေပတ်ချင်းအဖြစ်ရွေးရှားပါတယ်ဘလို့လားရနဲ့လေပတ်လဲဆိုတော့နိုင်လက်တံရောင်းရံအတိုင်းလဝဲရစ်အတိုင်းလက်ပတ်နေပါတယ်အဲ့လိုနီးနေနေညတွေတလဲစီဖြစ်ပေါ်နေတာပါတဲ့တငယ်ချင်းတွေကဒါတွေကိုသိသွားပါပြီကလေးတို့ကဒါတွေကိုသိသွားပြီလားပြန်ပြီးတော့ကိုမေးကြည့်ပေးပါမသိခဲ့ဘူးဆိုလို့ရှိရင်ဆရာမတို့ရဲ့သင်ခန်းစာတွေကိုပါပြီးတော့ပြန်ကြည့်ပေးပါနော်
အခုချိန်ကတော့အနှစ်ချုပ်ကလေးနဲ့လေ့ကျင့်ခန်းလုပ်ရမယ့်အချိန်ရောက်လာပါပြီ။လေ့ကျင့်ခန်းမလုပ်ခင်မှာဆရာမကကျွန်မသင်ခဲ့တဲ့ဒီပိုင်းလုံးကိုပြန်လည်ပြီးတော့နှွေးပေးပါမယ်။အနှစ်ချုပ်ပေးပါမယ်။ကဘာကြီးကလုံဝင်းတဲ့ပုံစံဖြစ်တယ်။ကဘာလုံးဟာကဘာကြီးကိုကိုစားပြုနိုင်ပါတယ်တဲ့။ကဘာပေါ်မှာကုန်းကြီးရေတုကုန်းကြီးတုနဲ့နိုင်ငံများကိုမြင်တွေ့နိုင်ပါတယ်တဲ့။ဆရာမတို့ရဲ့ကဘာလုံးငယ်လေးဟာကဘာကိုကိုစားပြုထားတဲ့ပုံလေးဖြစ်တယ်။အဲ့ဒီကဘာလုံးပေါ်မှာကဘာပေါ်မှာရှိနေတဲ့ရေတုတွေ၊ကုန်းကြီးတွေ၊နိုင်ငံတွေကိုမြင်တွေ့နိုင်ပါတယ်တဲ့အထက်နိုင်ဆုံးတူအောင်လို့ဖန်တီးထားတဲ့ကဘာလုံးမှာဒါကြောင့်ခွင့်ရေးချုပ်လို့ရှိရင်ဆရာမတို့ကဒီကဘာလုံးကြီးထဲမှာဆရာမတို့ရဲ့ကဘာကိုပြန်လည်ပြီးတော့လေ့လာကြမယ်နော်။နောက်တစ်ချက်ကတော့ကဘာလုံးတွင်မြောက်ဝင်ယိုစွန်းမှတောင်ဝင်ယိုစွန်းအထိ၎င်း၏အလယ်ဘဟုကိုဖြတ်သွားတဲ့ဝင်ယိုစွန်းတစ်ခုရှိတဲ့ရင်းဝင်ယိုသည်အနည်းငယ်စောင့်နေတယ်။ဝင်ယိုစွန်းဒီမှာကဘာလည်ပတ်နေတဲ့စိတ်ကူးဖြင့်ဖန်တီးထားတဲ့မြင်းဆောင်တစ်ခုပါပဲတဲ့။ကဘာဟာမိမိဝင်ရိုးပေါ်မှာလက်ပတ်နေပါပဲတဲ့အဲ့ဒီတော့တကယ်တကယ်တော့ကဘာပေါ်ကိုတက်ပြီးဝင်ရိုးဆွဲလို့မှမရတာเนาะစိတ်ဥပ္ပစ်ဖန်တီးထားတာပါသိပ္ပံပညာရှင်တွေကသူတို့ရဲ့လက်တွေ့စံတတ်မှုတွေကိုပြုလုပ်တဲ့အခါရွယ်ကူအောင်လို့အဲ့ဒီမြင်းချောင်းကိုဆွဲထားတာပါဒါကြောင့်ဆရာမတို့ကလည်းဆရာမတို့ရဲ့စံတတ်မှုတွေမှာဆရာမတို့စိတ်ဥနဲ့ဖန်တီးထားတဲ့ဝင်ရိုးတွေကိုပြုလုပ်ပြီးတော့ကဘာကိုလဲမလဲစံတတ်ခဲ့ကြတယ်เนาะအဲ့တော့ကိုယ်တိုင်းလက်တွေ့လုပ်ငန်းတွေကိုစံတတ်ကြည့်ပါတီထွင်ကြည့်ပါနောက်တစ်ချက်ကတော့ကဘာလဲပတ်ခြင်းကြောင့်နေနေညာဖြစ်ပေါ်စေတယ်။ကဘာကနေကိုလဲပတ်လိုက်တယ်။ဒါကြောင့်မို့လို့နေနဲ့မျက်နှာချင်းဆိုင်တွေ့တဲ့အချိန်မှာနေဖြစ်ပြီးတော့မျက်နှာချင်းဆိုင်မတွေ့တဲ့အချိန်မှာညဖြစ်သွားပါတယ်။ကဘာပေါ်မှာရှိတဲ့နိုင်ငံတွေဟာနေကိုမြင်ရတဲ့နေကိုမြင်ရတဲ့အချိန်တွေတနိုင်ငံနဲ့တနိုင်ငံမတူကြခြင်းဟာဒါကြောင့်ပါကဘာပေါ်တွင်များသောအားဖြင့်နေရောင်ခြည်တွေ့မြင်ရရှိတဲ့အချိန်ကာလဟာနေဖြစ်ပြီးတော့ကဘာပေါ်တွင်နေရောင်ခြည်မတွေ့မြင်ရပဲမှောင်မိုက်တဲ့အချိန်ကာလကညဖြစ်ပါသည်တဲ့ဒါတွေကိုလည်းသိခဲ့တယ်နော်နောက်ဆုံးတစ်ချက်ကတော့နေသည်မရွေ့ရှာပါကဘာသည်မိမိဝင်ရိုးပေါ်တွင်လက်ပတ်ခြင်းဖြင့်နေကိုလည်းနာရီလက်တံပြောင်းပြန်အနောက်မှအရှေ့သို့လက်ဝဲရစ်အတိုင်းဘဲဥပုံစံလမ်းကြောင်းဖြင့်လက်ပတ်နေပါသည်တဲ့ရှေ့မှာစံသက်ခဲလဲလုံကြီးခဲတဲ့လုံဟန်းခြင်းတွေအလုံးမှာပြောခဲ့ပါတယ်ကဘာကမိမိဝင်ရိုးပေါ်မှာပဲလက်တက်တယ်အဲ့လိုလဲတဲ့အခါနာယီလက်တံပြောင်းပြန်အနောက်ကနေအရှိကိုလက်ဝဲရစ်အတိုင်းခဲဥပုံစံနန်းချောင်းနဲ့လက်ပတ်နေတာပါဘသူကိုလက်ပတ်နေရလဲဆိုတော့နေကိုလက်ပတ်နေတယ်နေကတော့ရွေးရှားနိုင်ခြင်းရှိလားဆိုရင်ရွေးရှားနိုင်ခြင်းမရှိပါဘူးဆရာမတို့ရဲ့ကဘာကြီးကလည်းရွေးရှားနေတာပါဒါဆိုရင်လေ့ကျင့်ခန်းလေးတွေလုပ်ကြည့်ကြရအောင်ပါနံပါတ်၁အပကွက်လက်တို့ကိုဖြည့်ပါကကြီးမှာကဘာကြီးသည်ကွက်လက်ပုံစံဖြစ်ပါသည်တဲ့နမခွေကဘာသည်မိမိကွက်လက်ပေါ်တွင်လက်ပတ်နေပါသည်နမခငယ်ကဘာပေါ်သို့အလင်းကျရောက်သောအချမ်းတွင်ကွက်လက်ဖြစ်ပါသည်နမခကြီးကဘာပေါ်သို့အလင်းမကျရောက်သောအချမ်းသည်ကွက်လက်ဖြစ်ပါသည်နမနှစ်အနေနဲ့ကဘာလုံးပုံဆွဲပြီးမျက်ဝင်ရိုးစွန်းမှတောင်ဝင်ရိုးစွန်းတို့ကဘာအလဲဘဟုကိုဖြဲ့၍မြင်းချောင်းချောင်းဆွဲပါထိုဆဲလာလုံးမြင်းကိုမိသို့ခေါ်သည်တဲ့လက်တွေ့မှာတော့မရှိဘူးစိတ်ကူးရင်မြင်းမှာဒါပေမဲ့ဆံမတို့ရဲ့ပုံထဲမှာတော့ဆံမတို့ကဒါကိုထည့်ဆဲလို့ရပါတယ်ညောင်ကနေတောင်ဝင်ရိုးစွန်းကိုညောင်ဝင်ရိုးစွန်းညောင်ဖက်အပေါ်ဘက်ကနေအောက်ဖက်တောင်ဖက်တောင်ဝင်ရိုးစွန်းကိုကဘာလဲဘဟုကိုဖြတ်တဲ့မြင်းဆောင်ကောင်ဆွဲပါအဲ့ဒီမြင်းကိုဘလို့ခေါ်မလဲတဲ့နံပါတ်၃နင်းနင်းညဖြစ်ပေါ်လာဖို့ပုံနှစ်တကွာရှင်းပြပါနံပါတ်၄ကဘာမလဲပါကမိသို့ဖြစ်နေပြီနံပါတ်၅ကဘာသည်နေကိုမိကဲသို့လှက်ပတ်နေကြောင်းပုံညတကွာရှင်းပြပါတဲ့အဲ့ဒီမိကုန်းတွေကတော့စာမျက်နှာ135မှာပါပါတယ်ကလေးတို့စူးစမ်းပြီးတော့ဖြေဆိုကြည့်ပေးပါကိုကြိုကြိုစားစားဖြေဆိုကြည့်ပြီးဆိုပါမဆံမနဲ့အဖြေတိုက်ပါဆံမရဲ့အဖြေတွေကိုကြိုမကြည့်ပါနဲ့ကိုတိုင်းစူးစမ်းပြီးတော့ဖြေပေးပါပြီးကမှဆံမနဲ့အဖြေတိုက်ပေးပါကဲနမကကြည့်အဖြေကိုကြည့်ရအောင်ကဘာကြီးကဘာပုံစံရှိလဲဆိုတော့လုံးဝင်းတဲ့ပုံစံရှိပါတယ်နိုင်ရလားနမခွေကဘာသည်မိမိကွက်လက်ပေါ်တွင်လက်ပတ်နေမိမိရဲ့ဘယ်ပေါ်မှာလက်ပတ်နေလဲဆိုတော့ဝင်းရိုးပေါ်မှာလက်ပတ်နေတာပေါ့နမခငယ်ကဘာပေါ်သို့အလင်းအောင်ကြောက်ရောက်သောအချမ်းတွေကွက်လက်ဖြစ်တယ်အလင်းကိုမြင်ရတဲ့အချမ်းဆိုတော့အားချမ်းလဲဆိုရင်ဟုတ်တာပေါ့နေဘက်အချမ်းပေါ့နေအချမ်းမှာနေအောင်ကြည်ရနေတဲ့အလင်းအောင်ကြောက်ရောက်နေတဲ့အချမ်းဟာနေဖြစ်ပါတယ်ကဘာပေါ်သို့အလင်းမကျရောက်သောအချမ်းအလင်းမကျရောက်ဘူးဆိုရင်ဘာဖြစ်ပြီလဲညဖြစ်ပြီမှန်တယ်ဟုတ်တယ်နော်မှန်ကြမယ်လို့ထင်ပါတယ်မိကွန်းလေးတွေကလွယ်လွယ်လေးပါဒါဆိုရင်ကလေးတို့ဖြေထားတဲ့နံပါတ်1အဖြေနဲ့
ဆက်မဖြစ်ထားတဲ့အဖြစ်နဲ့တို့မတူတစ်ချက်လောက်ကြည့်ကြည့်ရအောင်ပါ။နမနိကလွယ်ပါတယ်နော်။မြောက်ဝင်ရိုးစုံကနေတောင်ဝင်ရိုးစုံကပ္ပအလယ်ဘုဟုကိုဖြတ်ပြီးတော့စွဲထားတဲ့မြင်းအဲ့ဒီမြင်းကိုဘလို့ခေါ်မလဲတဲ့။အဲ့တော့ကပ္ပလုံးလေးတစ်လုံးမှာမြောက်ကနေတောင်ကိုဝင်ရိုးစုံမြင်းမိမ့်မိမ့်လေးတစ်ချောင်းဆွဲလိုက်ပါတယ်။အဲ့ဒီမြင်းကိုဘလို့ခေါ်လဲဆိုတော့ဝင်ရိုးလို့ခေါ်တာပေါ့။ကပ္ပလုံးဤမြောက်ဝင်ရိုးစုံမှာတောင်ဝင်ရိုးစုံတို့ကပ္ပအလယ်ဘုဟုကိုဖြတ်ပြီးစွဲတဲ့မြင်းကိုဘလို့ခေါ်လဲဆိုတော့ဝင်ရောခေါ်ပါတယ်တဲ့အဲ့တော့ကိုဟာနဲ့ကိုကဘာလုံးလေးတစ်လုံးဆက်ပြီးတော့မြင်းကြောင်မှိမ့်မိမ့်လေးတစ်ခုဆက်ကြည့်လိုက်ပါဒါဆိုရင်ဒီမိကုံးကိုလည်းရမယ်လို့ထင်ပါတယ်နံပါတ်3မှာဘာလို့ခိုင်းထားခဲ့လဲဆိုတော့နင်းနင်းညာဖြစ်ပေါ်လာအောင်ကိုပုံနှိတကွာရှင်းပြအဲ့တော့နေလုံးကြီးကိုကိုစားပြူတဲ့ဇဝိုင်းကြီးကြီးတစ်ခုနဲ့ကဘာကိုကိုစားပြူတဲ့ဇဝိုင်းထက်သေးသေးတစ်ခုကိုဆင်မတို့ကဆွဲလိုက်ပါတယ်နေရဲ့အလင်းရောင်ကကဘာကိုကြာရောက်တဲ့အချမ်းကလင်းနေပြီးတော့ကျန်တဲ့အချမ်းကတော့ဘာဖြစ်နေလဲဆိုတော့မှောင်နေတယ်အဲ့တော့လင်းနေတဲ့အချမ်းကဘာကိုကိုစားပြုလဲဆိုတော့နေကိုကိုစားပြုပြီးတော့မှောင်နေတဲ့အချမ်းကတော့ညကိုကိုစားပြုပါတယ်အဲ့ဒီမှာမှကဘာလုံးလေးကိုနှစ်ချမ်းချမ်းပြီးတော့လင်းတဲ့ဘက်အချမ်းကိုနေလို့ရေးပြီးမှောင်တဲ့ဘက်အချမ်းကိုညလို့ရေးသေးလို့ရပါတယ်ဒီခုရှိပါတယ်ဆရာမတို့ရဲ့နေကဆရာမတို့ရဲ့ကဘာထက်ပိုပြီးကြီးတယ်ဘောလုံးအကြီးကြီးကနေကိုကိုစားပြုတယ်လို့ပြောခဲ့တဲ့အတွက်စဝိုင်းကအရွယ်သူစဝိုင်းတော့ဖြစ်လို့မရပါဘူးနည်းနည်းကြီးတဲ့စဝိုင်းကနေကိုယူညွန်းပြီးတော့နည်းနည်းသေးတဲ့စဝိုင်းကကဘာကိုယူညွန်းရပါမယ်ဒီထားပြီးတော့ဆွဲပေးကြပါနောက်ထပ်နံပါတ်4မှာကဘာမလဲပါကမိတို့ဖြစ်နေပြီကဘာကမလဲရင်ဘာတွေဖြစ်မလဲခလေးတို့ရေနေလည်းမဖြစ်တော့ဘူးညလည်းမဖြစ်တော့ဘူးပေါ့ကဘာမလဲပါကနေနေညမဖြစ်တော့ပါဘူးဒါပါပဲနောက်ဆုံးနေကုန်လေးပါကဘာဒီမိကိုမိကဲတို့လက်ပတ်နေကြပုံနည်းတကွာရှင်းပြပါကျမတို့လေးလာခဲ့တဲ့တပားလေးလုံးမှာခဏခဏပြောခဲ့ပါတယ်ကဘာဟာမိကိုလက်ဝဲရစ်နာယီလက်တံပြောင်းမြန်ပုံစံနဲ့လက်ပတ်နေတယ်အဲ့တော့ဇဝိုင်းလေးနှစ်ခုထပ်ဆွဲပါတယ်ကြီးတဲ့ဇဝိုင်းလေးကမိကိုကိုစားပြုမယ်သေးတဲ့ဇဝိုင်းလေးကကဘာကိုကိုစားပြုမယ်အဲ့တော့လမ်းကြောင်းပုံလေးတစ်ခုဆွဲပြီးတော့ဆံမကတော့ညာကောင်းလေးတက်လိုက်ပါတယ်ညာကောင်းလေးသည်လဝဲကနေစထွက်ပြီးတော့လဝဲရှိအတိုင်းသွားတဲ့ညာကောင်းလေးပါညာကောင်းလေးနှမ်းမယ်ဆိုရင်ဆရာမတို့ရဲ့လမ်းချောင်းလေးနှမ်းပါပြီကိုယ့်အမှရှိတဲ့နာယီရဲ့စန့်ကျင်ဘက်ပြောင်းမြန်လမ်းချောင်းနဲ့လှက်ပတ်နိုင်ရင်နှမ်းပါပြီကဘာကနေကိုလဝဲရှိလှက်ပတ်နေပါတယ်နာယီလက်တက်ပြောင်းမြန်အတိုင်းမှာဒါလေးကိုပုံဖော်ပြီးတော့ဆွဲပေးရမှာဖြစ်ပါတယ်အလုံးမဲ့လေ့ကျင့်ခန်းလေးတွေလုပ်နိုင်ကြလိမ့်မယ်လို့ပြောနေပါတယ်။ပထမဒီပိုင်းတော့ပြီးသွားပြန်ပါပြီ။ဆရာမတို့ရဲ့သင်ခန်းစာပြီးဖို့အချိန်တွေနီးကပ်လာပါပြီ။နောက်ဆုံးဒီပိုင်းနဲ့ကျန်မာတော့တယ်။ဒါကြောင့်နောက်သင်ခန်းစာဒီမှာအခန်း30ရဲ့ကျန်နေတဲ့အပိုင်းကြီးနဲ့ပြန်လည်ပြီးတော့တွေ့ကြပါမယ်နော်။ဒီကနေ့ကတော့ဒီလောက်ပါပဲ။